ဒါနာတော်နှစ်2530ခုနှစ်ကောဇာတက္ကရာ1320ခုနှစ်ဒီမှာလည်းလာပြီးကျော်တယနေ့ရန်ကုန်တိုင်းဗဟံမြို့နယ်မင်္ဂလာစေတမယုံတော်ကြီးအတွင်ဆင်းကျင်းပပြုလုပ်အပ်သည့်မင်္ဂလာတော်ညွန့်မြို့နယ်မင်္ဂလာစေမိဘများနဲ့ ကုတင်စောရအာယေရှုရေတော်လခင်ကိုကျော်သိန်းစေဆိုင်မိသားစုတို့၏အမတ္တဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောပထမ်မြတ်ဒေသနာတရားတော်ရွှေဘုန်းတော်သခင်ရှင်တော်မြတ်ဖရာဤမဟာကရုဏာကုံကိုအာယုပြုကတိကျဖတ်ဆိုအပ်သော ဝန္ဒနာပနာမအာတိတဂါထာကိုရွတ်ဆိုခြင်းဖြင့်စတင်ကြရအောင်ယောဂပါကောတိဟိပိယပမေယံကာလံကရောတောတိတုကရာနိခေရံကတောလောကဟိတယာနာထောနမောမဟာကရုဏိကတ္တတတ္တာယောနာထောဝိနိယမြာစွာတတ္တဝါဤ ချမ်းသာစီးပါလိုလာတောင်းတကုန်ပေါင်းခါသဖြင့်နာထအမြညာခြင်းရှင်တော်မြတ်ဖရာသည်ကမ္ဘာကောတိဟိပိဂရေကဘာအရေအတွက်တင်ချာတို့ဖြင့်တော်လဲအပ္ပမေယံရေအတွက်တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလလေးအသင်ချေသိနေကဘာရှိကြသောကာလပတ်လုံး လောကဟိတယတတလောကဤအကျိုးစီးပွားအလုံးငါအတိတကရဏိယောသာသေချိလက်အင်္ကာမေတ္တာကြီးမှသမိသာနှင့်တထာဇနီဆွန်ညင်းကြီးဟုကျက်သီထဝဲငါသွဲအစုအလုံးခဲရင်တော်အမှုတော်ကိုကရုဏတော်ဖျားဖြစ်ရန်ဤတန်ကြုတ်ကိုအားထုတ်တော်မူရသည်ဖြစ်၍ ခေရန်လက်ချင်းမြန်လုံးအသက်ဆုံးလည်းရဲ့နှလုံးစေဝံကိုရောဤပင်မင်းသို့ကတောဘဝတဏံချိန်ပါများစွာရောက်တော်မူခဲ့ရရှာလိမ့်မည်။မဟာကရုဏိကတ္တတတ္တဝါများယေဝေသာကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောသာသနာတတ္တဝိနည်းများစွာတတ္တဝါဤ ချမ်းသာစေပါလိုလာတောင်းတကုန်ပေါင်းခါသဖြင့်နာထအမြညာထိုးရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြောက်မှန်ကိုလျော်၍ကရောယုအကျိုးရှိကိုခြင်းသည်အတုဘဝတုစင်စစ်မဲ့သည်ဖြစ်ပါစေတည်း ပထမ်မြတ်ဒေသနာအပိုင်း21အာဟာရပစ္စယောလို့ဆိုတာယုံနံနှစ်ရက်ကိုတည်တတ်အောင်ထောက်ပံ့ပေးနိုင်တဲ့စွမ်းရည်တတ္တိလို့ ဒီလိုအဓိပ္ပာယ်ရှိပါဘူး။ရသောအပြင်အာဟာရဆိုလို့ရှိရင်စားသောက်တာပဲအာဟာရလို့လူတွေကအတိမပြုအတိများပြီးတော့နေကြတယ်။စားစရာအာဟာရများတာဒီနေရာမှာအာဟာရပစ္စည်းလို့ခေါ်တာမဟုတ်ဘူး။ ဆိုင်ရာဆိုင်ရာအကျိုးတရားတွေကိုစွမ်းဆောင်မှုပေးနေတဲ့အကြောင်းတရားတွေကိုလည်းပဲအာဟာရစွမ်းဆောင်နေဆိုတဲ့နေရာမှာတာမန်တဲ့ထူးကဲပြီးတော့စွမ်းဆောင်။ဒါကြောင့်အာဟာရပစ္စည်းအဓိပ္ပာယ်ဖွင့်ဆိုတဲ့အခါမှာသက်ဆိုင်ရာအကျိုးတရားများကိုလွန်စွာစွမ်းဆောင်နိုင်တဲ့အကြောင်းတရား
သဆိုင်ရာအကျိုးတရားများကိုလွန်စွာဆွမ်းဆောင်နိုင်တဲ့အကြောင်းတရားသည်အာဟာရပစ္စည်းလို့မှတ်ရတယ်။အကြောင်းတရားသာမင်ညကိုပြောတာဟုတ်။လွန်ကဲစွာဆွမ်းဆောင်နိုင်တဲ့စွမ်းဤတတ္တိရှိတဲ့အကြောင်းတရားတွေလို့ကျေစုပြုတယ်။သက္ကရာကျမ်းများမှာတော့ รูปารูปานังอุปัฏฐัมปกเทนะอุปการโกรูปารูปานังยุคนั้นนับบาตรุကိုอุปัฏฐัมปกเทนะอถောက်ปั่นไปได้อเนอาภิอุปการโกเจสุปิゅได้เตียะလို့ထောက်ပံ့နေဆိုတဲ့စကားလုံးဟာဘာကိုရည်ညွှန်းတာတော့ အကျိုးတရားတစ်ခုကပြပြမသွားအောင်သူအကျိုးတရားဟာအခိုင်အမာယက်တည်မှုရှိနေအောင်ဟောပါလောကမှာလူတွေလည်းပြောတယ်လေတို့အံ့နေတဲ့ပုဂ္ဂိုလ်တွေထောက်ပံ့နေထောက်တယ်ဆိုတာစွာတို့တိပ္ပဉ္စီတပင်လဲတော့မယ်ဆိုရင်မလဲအောင်ဆိုတို့ထောက်ပေးထားထောက်ထားတဲ့အတွက်ကြောင့်တိပ္ပဉ္စီကလဲမသွားနဲ့ ပြိုလဲတော့မဲ့အရာတွေကိုထောက်ထားလို့ရှိရင်မလဲနိုင်တော့ဘူးပတ်နေဆိုတာပံ့ပိုးကူညီတာလောကတဲ့အကူညီတွေကိုကူညီမှုပေးထားတဲ့ဖြင့်အကြောင်းတရားတွေဟာဆက်လက်တည်ထက်နေလဲပြိုသွားမဲ့တိပ္ပဉ္စီပြိုမသွားအောင်ထောက်ထားတာလောအပ်ချက်တွေကြောင့်အခြေအနေယိုယွင်းသွားတာမရှိအောင်ပံ့ပိုးကူညီထားတာ အဲ့ဒီစကားမျိုးနဲ့ထောက်ပံ့တယ်ကူညီတယ်လို့ထောက်ပံ့ပေးတယ်လို့ဒီလိုဆိုဥပ္ပတ္ထံပကအခိုင်အမာထောက်ခံထားတာထောက်ပံ့ထားတဲ့အကြောင်းတရားလို့ဒီလိုပြောလို့ရတယ်အာဟာရပစ္စည်းအာဟာရပစ္စည်းကိုနှစ်မျိုးခွဲခြားပြီးတော့ပြော နှစ်မျိုးခွဲခြားပြီးတော့ပြောတာကရုပ်အာဟာရနဲ့နံအာဟာရလို့ဆိုပြီးတော့အဲ့ဒါလို့နှစ်မျိုးခွဲတယ်ရုပ်အာဟာရဆိုတာကတော့အများသိနေကြတဲ့အစားအစာမှာရှိနေတဲ့ဩဇာဓာတ်ကလေးအဲ့ဒါလေးကိုရုပ်အာဟာရအလုံးသိတဲ့တဲ့ ရုပ်ဟာအများရန်ရှိခုအနည်းဆုံးရှိခုတွဲထားတယ်ရှိခုကိုတစ်ခုအနေနဲ့ဖွဲ့စည်းထားတယ်မဟာဘုတ်၄ပါးရဲ့မျက်စိကမြင်ရတဲ့အစဉ်ရုပ်ရဲ့နှာခေါင်းနဲ့ရှူလို့ရတဲ့အနံ့ရုပ်ရဲ့လျှာနဲ့လျက်လို့ရတဲ့အရသာရုပ်ရဲ့ နောက်ပြီးတော့ဩဇာလို့ခေါ်တဲ့ရုပ်တွေထဲမှာစိတ်ဝင်ပြန့်နှံ့ပြီးတော့ဒီနေတဲ့စွမ်းဤတတ္တိရှိတဲ့ရုပ်တစ်မျိုးရဲ့လို့အားလုံးပေါင်းလိုက်တဲ့အခါကျတော့ရုပ်ရှိခုအဲ့ဒီရုပ်ရှိခုကခွဲလို့တစ်ခုစီ ခွဲခြားထားလို့မရတဲ့ရုပ်မျိုးလို့ပြောတယ်။အဲ့ဒီရုပ်ရှိခုဟာဘယ်နေရာမှာပဲဖြစ်ဖြစ်သာဝရတွဲထားတဲ့ရုပ်ရှိခု။အကယ်၍ခွဲလိုက်ပြီဆိုလို့ရှိရင်ရုပ်လို့ခေါ်စရာမရှိတော့ဘူး။ဒါကြောင့်မို့အဲ့ဒီရုပ်တွေကိုအဝိနိဘောဂတဲ့။ဝိနိဘောဂဆိုတာဝိနိဆိုတာ တစ်ခုစီတစ်ခုစီတည်တည်ချာချာတည်တည်ချာချာတစ်ခုစီတစ်ခုစီဘောကခွဲခြားပြစ်လိုက်တာတစ်ခုစီတစ်ခုစီခွဲခြားလို့ရရင်ဝိနိဘောကခွဲခြားလို့မရဘူးဆိုတဲ့အဓိပ္ပာယ်ကြတော့အဝိနိဘောကလို့ဒီလိုပြောတယ်။အင်္ဂလိပ်လိုပြန်တဲ့အခါဒါမှ indivisible ဆိုတာခွဲလို့စိတ်လို့မရတဲ့ယုံမျိုးလို့ပြော ဘာဖြစ်လို့ခွဲစိတ်လို့မရတယ်လဲလို့ဆိုရင်ခွဲလိုက်မယ်တစ်ခုစီ
快查来买什么些就一批地震还没算来弄。十个人呢的在裤子的裤子标了压的这里有的哈。在裤子的裤子快来看的有路靠着还没洗到。我干嘛我一流的对你的压的每天嘛洗的这边多到一米啥啥压压嘛但没压力嘛怎么样好的辛苦你对他的路口但没压阿龙有的阿龙那么没有被他的我收奶奶阿弥那妈的မဆုံးနိုင်တဲ့အမည်နာမတွေအတွေ့တွေအထင်တွေနဲ့အမည်မျိုးမျိုးမိထားတယ်သို့သောသဘာဝအပြင်ကြည့်မယ်ဆိုရင်ဒီယုတ်ရှိခုရဲ့အစုဝေးကြည့်ပါပဲအကုန်ဒီယုတ်ရှိခုရဲ့အစုဝေးဘယ်နေရာပဲတွေ့တွေ့တဲ့မဲ့အရာဝတ္ထုတွေဟောဒီယုတ်ရှိခုရဲ့အစုဝေးတွေကြည့်ပဲအမည်နာမတွေကတော့ဘယ်တော့မှဆုံးမှလည်းမဟုတ်ဘူးခုပဲကြည့်လေပစ္စည်းတွေမျိုးမျိုးပေါ်လာလို့ရှင်အမည်နာမတွေကထပ်ဆင်ပြီးတော့ပေါ်နေဥမာလွန်ခဲ့တဲ့အနှစ်40လောက်ကမပေါ်ခဲ့တဲ့ပစ္စည်းတွေဒီကနေ့ပေါ်နေအဲ့ဒါတွေလည်းအမည်နာမတွေပေးနေတာနောက်ထပ်ဟိုအနှစ်40ရဲ့နောက်ပိုင်းမှလည်းပဲအခုချိန်ကမတိသေးတဲ့ပစ္စည်းဝတ္ထုတွေပေါ်နေဥမာပဲနောက်ဘာတွေပဲပေါ်သမျှသည်ဟောဒီယုတ်ရှိခုပဲလို့ပြောလို့ရမှာဒီယုတ်ရှိခုကိုတန်တန်အမျိုးမျိုးအသွင်အမျိုးမျိုးအသုံးအမျိုးမျိုးနဲ့လူတွေဟာအမည်နာမခေါ်စရာတွေမိမိတို့ဘာသာစကားနဲ့တီထနာဖြစ်စေအခြားဘာသာစကားနဲ့ပဲဖြစ်စေအမည်နာမတွေပေးပြီးတော့ခေါ်နေကြအောင်ပါပဲမဆုံးနိုင်ဘူးလူရှိသမျှအခေါ်တွေတိုးတက်နေမှာသို့တော်ဒီယုတ်ရှိခုပဲလို့ပြောမှာအဲ့ဒီယုတ်ရှိခုထဲမှာအများတန်းပါဝင်နေတဲ့ဩဇာယုတ်ဆိုတာရှိဩဇာဆိုတာရှိဘယ်အရာထဲမှာပဲဖြစ်ဖြစ်ဩဇာရဲ့အဓိပ္ပာယ်ကအတ္တနောဥထေယနန္တရံစနေတီတိဩဇာအတ္တနောဥဒေယနန္တရံမိမိဖြစ်ပေါ်လာပြီးတဲ့နောက်အခြားမဲ့မှာစနေတီအခြားရုပ်တစ်မျိုးကိုထုတ်လုပ်တတ်တယ်အကျိုးတစ်မျိုးကိုထုတ်လုပ်ပြတတ်တယ်ဩဇာဆိုရာရဲ့အဓိပ္ပာယ်ကဩဆိုရာကိုဖြစ်လာပြီးတဲ့နောက်ဇဆိုရာဖြစ်စေတာသူပေါ်လာရင်တခုဖြစ်စီမှာပဲအေးအဲ့ဒီဩဇာဆိုတဲ့ယုတ်ကလေးဟာနေရာတကာမှာရှိတယ်ဘုန်းကြီးတို့1998ခုနှစ်ကဆရာမြတ်ဖရာအနီးမှာအလုံးရန်ကုန်လူတွေသိတဲ့အတိုင်းအပြည့်ပြည့်ဆိုင်ရာဒေရဝါဒဘုရားသာသနာပြုတဲ့ကဲ့သို့စပြီးတော့ဖွင့်ဖွင့်တဲ့အခါနိုင်ငံသားလာပြီးတော့တက်ကြအဲ့ဒီတုန်းကဘုန်းကြီးတို့က visiting professor အနေနဲ့စကိုင်းကနေလာလာပြီးတော့ပြီးတော့မှသင်တန်းပို့ချပေးအဲ့ဒီပြီးတော့မှသင်တန်းပို့ချပေးရင်ကနေဒီဩဇာအကြောင်းပြောဩဇာဆိုတာ nutritive essenceအာဟာရတွေရဲ့အနှစ်အာဟာရတွေရဲ့အနှစ်ရုပ်တိုင်းရုပ်တိုင်းမှာရှိတယ်လို့အဲ့ဒါလို့ပြောတဲ့အခါကျတော့မက္ကဆီကိုနိုင်ငံကနေပြီးတော့လာပြီးဝိရမသနံတက်တဲ့အဲ့ဒီထေရဝါဒတက်တဲ့သူမှလာပြီးတော့ကျောင်းတက်တဲ့မြို့တပီးတယောက်ရှိမက္ကဆီကိုနိုင်ငံဆိုတာအခုဂေါရဘာသာတွေစတင်ပြီးတော့ရှိနေပြီအရင်ပြည်ပြည်ဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတဲ့ကဲ့သို့ဒီကတည်းက2005ခုနှစ်အထိ
ปามาควาจุชื่อซอยได้เสียละอุติลานันดาตะเป้มิสรุดีสว่าตะละตะบีเอริออสาจองชินปะได้อาคาจะละโสดันอยู่ใต้มาออสาชื่อเลยสโลชิยเนี่ยมันนกามาชื่อเลยมันนี้ดิมาย่อชื่อตะละ มันก็มาชื่อมันนี่ก็ชื่อแล้วไอ้พุทธวิริมายะจ้ะรอชื่อล่ะเว้ยโหลเป็นญาณเว้ยผิดๆนิวทริติฟแอคเซนต์โหลเปลี่ยนได้อาการจ้ะรออาหารเนี่ยอนิจจ์หลุเปล่าได้อาการจ้ะรอมันซ้าได้มันไม่ใช่มันไม่ใช่ไม่ใช่แล้วตัวไอ้นี่ไม่คงมีซ้าได้ไม่ซ้าได้เนี่ยไม่ใช่หมดหลุดูก็ซ้าได้ผิดๆตัตวะฤาก็ซ้าได้ผิดๆไม่ซ้าได้ผิดๆดันได้ไม่ใช่ ตุ้มมาตัตติရှိနေတာကတော့မှန်တယ်ဆိုပါဆိုမြေကြီးလူမစားဘူးဒါပေမဲ့ဒီကောင်ကစားတယ်လူမစားတဲ့အရာတွေဒီပြင်တတ္တဝါတွေစားတယ်စားရင်ဒီအာဟာရထဲမှာပါတဲ့ဩဇာတက်ကအကျိုးဖြစ်စေနောက်ဆုံးမှာအစိတ်မှလည်းဩဇာတက်ရှိတာပဲအစိတ်သွားစားအစိတ်တက်နေဆိုတာဒါပဲအတယောနောဥထေယနန္တရာမိမိဖြစ်လာပြီးတဲ့နောက်ချမ်းမဲ့မှာဆိုရင် สนิทอโจตะหยอดสิได้ดาเปียวเออมันซ่าได้มันဆိုလို့ရှင်လဲမှန်ซ่าတဲ့တတ္တဝါမှာမှန်သွားစာရင်သူကนิวทริจิตเอเซนส์ပဲซ่าတဲ့တတ္တဝါရှင်ဘာပဲဖြစ်ဖြစ်အကျိုးဖြစ်ထွန်းစေဩဇာရဲ့အဓိပ္ပာယ်ကကောင်းကျိုးဖြစ်စေဆိုးကျိုးဖြစ်စေ ยุติธรรมမျိုးကိုဖြစ်ပွားစေတာဒါဩဇာတ္တသူကြည့်တော့ဖြစ်ပွားစေတာမဟုတ်ဘူးအခြားတစ်ခုနဲ့ပေါင်းစပ်လိုက်ပြီဆိုလို့ရှိရင်ဖြစ်ပွားစေတယ်ဒါကြောင့်မို့ဘုရားအဘိဓမ္မာရကြတော့လူစားသည့်တတ္တဝါတွေကစားတဲ့ဟာပဲစားတဲ့အရာဝတ္ထုပဲဖြစ်စေမစားတဲ့အရာဝတ္ထုပဲဖြစ်စေဒီတဘာဝကတော့ရှင်းရှင်းရှိနေတာပဲအဲ့ဒီတော့ကအဲ့ဒါလို့ရှင်းပြ သူကျင့်တ်သွားလာမကျင့်တ်လာတော့မသိဘူးမေးတော့မမေးတော့ဘူးအဲ့ဒီလိုကက်ကတ်တက်တော့မေးတဲ့အဲ့ဒါသူအဲ့ဒါလိုမေးတာလည်းပဲကောင်းတယ်ဘာဖြစ်လို့လို့ဆိုဘုရားတရားတော်ဟာအမေးအမြန်းခံနိုင်တယ်ခံလဲခံရဘုရားတရားတော်ဟာအတုအယောင်မဟုတ်သည့်အတွက်ကြောင့်အစင်မှန်ဖြစ်သည့်အတွက်ကြောင့်ဘယ်လိုပဲမေးမေးအဖြေကတော့ရှိ ဖြေတတ်တာမဖြေတတ်တာတော့တခြားပါအဖြေကတော့ရှိနေတာပဲဒီဩဇာဆိုတဲ့ယုတ်ကလေးဟာဒီနေရာမှာပဋ္ဌံပါဠိတော်ကဒီဩဇာဆိုတဲ့ယုတ်ကလေးကိုချိန်ပြီးတော့အာဟာရပစ္စယောလို့တခုအနေနဲ့ဟောတယ်ယုတ်အာဟာရအဲ့ဒီယုတ်အာဟာရနဲ့ပတ်သက်ပြီးတော့ပဋ္ဌံပါဠိတော်ဟောပုံက กัปปลิกาโรอาหารโรอิมัตตกายัตตะอาหารปิเสนะปิเสโยนะสัพพะอิโลกะอาหารโรอาหารปิเสนะปิเสโยหลุมะหอกุจิกัปปลิกาโรสะสะกะลงนี้แท้ตะราจิกัปปลิกาโรอาหารโรอิมัตตกายัตตะอาหารปิเสนะปิเสโย ကပလာဆိုတာလူတွေကအစာစားတော့မယ်ဆိုလို့ရှိရင်ပါဇက်နဲ့တန်းယုံအတုံးခဲလေးတွေလှုပ်လို့ရှိပါဇက်နဲ့တန်းယုံအတုံးခဲလေးတွေလှုပ်ပြီးတော့ဒါကကပလာထမင်းလှုပ်ဆိုတာလက်နဲ့စားတာကိုပို့ပြီးတော့ဥတည်ဘာလို့ဆိုရှေးဟောင်းအိန္ဒိယနိုင်ငံမှာဒီကနေ့ခေတ်ထီအောင်ပဲညမာပြေမှာလည်းပဲရှိတာပေါ့လေ ထမင်းစားရင်လက်နဲ့စားကြတာမဟုတ်လားလက်နဲ့စားတဲ့အခါကျတော့ထမင်းလုတ်အလုံးစုပြီးတော့အလုတ်လုတ်လေးလုတ်ကြဇွန်နဲ့စားရင်လည်းထမင်းလုတ်ပဲဇွန်နဲ့မှာပါတဲ့အတိုင်းအတာလေးတစ်ခုအတာအလုတ်လို့အတုံးခဲလေးလုတ်တယ်လို့ပြောတယ်အရေးတော့ရင်တော့အရေးပေါ့ဒါဖြင့်တူနဲ့စားတော့ဘယ်လိုလုပ်
Two ne sale, two ne colo yare, a dying dali de cuat, a cavala. Cavala sora, pelupamana, lupioram, hope. Besat head table, canene yon, put it, a dying dali de cu, cavala. Hello, lobby basa. Hobby, lurizara, at a cavalalo solution. Noari, miasara, jarabrolo. Noari, I let do besat sayo, do sara da cavala, bebo. Sending at the kindly chosen, oh, talent to root a cavala, velo, diluvetuam. Soluraga Ahara di duva do need it, a chema, so I do. He yakle de yet. The bemo ma vetchesi. Him began emma chesi. Duva do need it. Besat him by yaw de woo so ye. Judaku, chesi, my mamma. Chesi de woo. Asa ahara di Duva do need it, Lucian, Judaku, tolo de woo. Ludega besat her terry, so that Kajalucian. That's how I do the kuchit. Shabo yauta net of yaine dua. Ahara da diga laro. Shanet gravy say, Ahara da diga la. Here this is Shabo yaw and sabi mola. Shabo meal de no sa devu, no? We have a baby. Shanet tilai be solution, no. Please find the delivery, Java. Error, yes, of Yaga. Aha rolu de Mohovene, Kavlika rolu, Horaga, Padre Dozo. Jimba Madua do Behata Estane Lokora. Behata Jimba, she needed Asa Ahara, the Ahara that in a Jesum of you. Come in where you say, Chap. Tainjini, Waila. Moabu. Kavalikara, chela vido. Besate tebi, wabi, savi, suroma. Ti tema bare, oza dati, kanakuwe, ju, teyalu, aharapisi, tete, lupiora. No? Ti debe, si on lu, yes of yaga, kavalikaro lu, hora. And there was a kavalikaro lu, yose, and belubione, aharo, imada kayada, aharapisi, na, bisi, or luwe, ho. Pau dulu solusian. Cuma boleh masih dah ahara mahu bula. Lumba sahde ini yo ahara makau bula. Korabe lumba sahde ini le ahara abe. Bagaimana masih dong le ahara abe. Sahze ya sahre mana niya tuwa tu tau boot hara cai mana ahara abe. Tuhdo kebeli kara cipilalas mukshitev kala. Eri dewe go jinjona. Satu temutani ka ahara kanyam seda sejam seda uru jam seda ahara jam sila eri oza dalidi de satu layare oza dalidi hari yukhanaji a yukhanalu sura imada kaya da Chong Li Ba Jong Chit Yokana Yi Kanyam Chit Yokana, Say Jong Chit Yokana, Uru Jong Chit Yokana Ahara Jong Chit Yokana Kansi Udu Ahara Lusre, Chong Li Ba Jong Chit Yokana Jigu Hori Oza Dakliga, Oza Sure Di Shodialiga, Topan Beta Bare to Lupior Dangasalu Bionida A yandu chichin dwi lu shin. Duri ha bane ade shin ni. Chomin sabi ade shin. Oh. Allah. Asan sabi ade shin ni ja. Tadwari alam bane ade shin. San sabi ade shin ni. Sangha ni luri ha pyori shi re. Tavi tada ahara titi ka. Allah. Tadwari ha ahara jau di ni ja re. Le sobi. Ahara mashi u su lu shin. Duriha ada si di nemo yang melayu, ahara si kucing yang ada. Ahara si ini melayu, biasa ini ahara cuma.
ပြင်းဆုံးတဲ့အာဟာရဖြစ်လို့ရှိရင်ပြင်းဆုံးတဲ့ယုတ်တရားဒီတန်းနိုင်မှာမဟုတ်ဘူး။အဲ့ဒါကြောင့်မို့လို့အာဟာရပစ္စည်းတို့ဟောတဲ့အခါမှာနံပါတ်၁ကဒီဩဇာယုတ်ကိုပြော။ဩဇာယုတ်ဆိုတဲ့အချိန်မှာလူရဲ့ခန္ဓာကိုယ်ရဲ့ရောက်ရှိသွားတဲ့ဩဇာယုတ်။တတ္တဝါတွေရဲ့ခန္ဓာကိုယ်ရဲ့ရောက်ရှိသွားတဲ့ဩဇာယုတ်။အဲ့ဒီဩဇာယုတ်ဒီ အတွင်းမှာရှိတဲ့ဩဇာယုတ်နဲ့ပေါင်းဆက်ပြီးတဲ့အခါအာရဇယုတ်ဆိုတဲ့ယုတ်တွေကိုထုတ်လုပ်ပါတယ်တဲ့ထုတ်လုပ်ပြီးတဲ့အခါမှာကံကြောင့်ဖြစ်တဲ့ယုတ်ကိုလည်းထောက်ကူပြုတယ်ကံကြောင့်ဖြစ်တဲ့ယုတ်ဆိုတာဘာတွေတော့မျက်စိနာနာလျာကိုဟရယလို့ဆိုတာဒါတွေကလည်းပဲအစာအာဟာရမှာပါတဲ့ဩဇာတက်ကထောက်ထားလို့ထောက်ပံ့ထားလို့မပြတ်မစီရှိပြီးတော့နေနေတာ ဆက်လက်ပြီးတော့ဖြစ်နေနိုင်ကြတာသူရဲ့အထောက်အပံ့နေအပြည့်ဝရှိတယ်လို့ဘယ်လိုပြောလဲအေးဒါကြောင့်မို့လို့ပဋ္ဌာန်းပါဠိတော်မှာကပလီကာရောအာဟာရောဣမတ္တကာယတာအာဟာရပစ္စေနပစ္စယောကပလီကာရောအလုံးအလွေပြုတ်ပြီးတကားလားအာဟာရောစားသုံးရတဲ့အာဟာရသည် ကပလီကာရောအာဟာရောအလုံးလွေပြုပြီးမှစားသုံးရတဲ့အစာအာဟာရသည်ဝါစားလိုက်ရတဲ့အစာအာဟာရသည်ဣမတ္တကာယတာဣရူပကာယလို့ခေါ်တဲ့ယုတ်ခန္ဓာကိုယ်ကြီးအားအာဟာရပစ္စေနာအာဟာရပစ္စယတတိဖြင့်ပစ္စယဥပကာရကိုကျေစုပြုလျက်ရှိပါပေ။ကျေစုပြုတယ်ဆိုအကျိုးပြုနေတာနော်အကျိုးပြု ဒါရှိလို့ဒီယုတ်တွေဆက်လက်ပြီးတော့ရှင်းတန်းနေတယ်။ဒါကတော့လောကမှာအလွန်ထင်ရှားတာပဲ။အာဟာရပစ္စည်းကနားလည်ဖို့အမြဲတမ်းပဲပါတယ်။ဒါကြောင့်မို့ယုတ်အာဟာရပစ္စည်းကပါလဲလို့ဆိုရင်ဩဇာ။ဩဇာယုတ်သည်အာဟာရပစ္စည်း။အာဟာရကြောင့်ဖြစ်တဲ့ယုတ်တွေတဏှာဖြင့်အာဟာရကြောင့်ဖြစ်တဲ့ယုတ်တွေကတိုက်ရိုက် ကျန်တဲ့ယုတ်တွေကိုထောက်ကူပြုကံကြောင့်ဖြစ်တဲ့ယုတ်ကိုလည်းကူညီတယ်ထောက်ပံ့တယ်စိတ်ကြောင့်ဖြစ်တဲ့ယုတ်ကိုလည်းကူညီထောက်ပံ့တယ်ကုသိုလ်ကြောင့်ဖြစ်တဲ့ယုတ်ကိုလည်းကူညီထောက်ပံ့ဟောဒီဩဇာဆိုတဲ့ယုတ်ကအဲ့ဒါလို့ထောက်ပံ့ထားသည့်အတွက်ကြောင့်ယုတ်ခန္ဓာကိုကြီးဟာလောက်ထိတည်တုံးဆိုတော့နေ့စဉ်နဲ့အမြဆက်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 ပြီးထောက်ပံ့နေတဲ့အတွက်ကြောင့်
Hori Osadagani Sepiro Taupanwa. Now Bema Taupan Muri, you yin cha sin la de kajara. Osa yoga, kanago yu, taupan I know who bedo aro. Now so jaro, ala, jiwi dwaja taro. Taupan muso, eriwe yang dwara ave. Tu taupan ni rongro, shindan ni umave. You are let help and the young lady be the Phoebe or Charles Sandler. A shame so that the Phoebe Kona, eh? Pay ya, Pipsy. A shame, has she? Eddie shame the Charles Sandler, eh, Kajaro, 2 years, Joseph the Allen, me, me, Lana, Bob. Pay on, I leave a G only, me, don't have a solution. The Phoebe, Fiancé, Lidia, your visa, Lira, Dodo, Ladeca, Len Ari, yo, God. Now, some go on him and may make a little chippy now by bit on yay on that. The hand of our wife, at least. Ah, my two dango, be the wawa. Family leader went cheat on. Sayah, Johnny, Jita Kaliri, and if he so zoli, top and tareka, family, a London Sunday. Oh, the city, top and boo, Anne la rekaja, family, a yin la beer. Now, so get a two is one. Did the body, eh? Did the body. Tabamu anela. Anela vision, a diwa, mayadi, dwejong. Now so jaro. Pule dora, eh? Taban is a pule madong, yadi mayong, tabanita, ah, eh? Edago, aharapisio. Erodi, aharapisio, di, tu shire kaida, taban absolu, ati. Tu ne makin kuami cima taupan apa sih doa jom awi kedah. Tadi domyo ne
Osa yukliha, chane yukhana go yu, topa pitare. Ahara tati sura tati deku. Ahara tati sura topa tare tati go biora. Ati sura shiniro, jubura o biora. Awi gada sura. Lowa kempia madwage. Jubura o biora. Tajavo. Osa yukli di chane yukhana go ah. Ahara tadi dune jesu biu nyamaga ati shine don jesu biu laide awigeta mimi mapyao ken chay ma jesu biu thare tulu so tadi tomyo bongsat biro jesu biu nere dhaliya yuk ahara sa tamyo dua tida ngale dilu hamyo de chane ama mishi Osa yoga, yokana go, topanesa, tchahama mshi, ditongyo neve sign, ahara, ati, awigada, ditongyo neve sign, janari neve sign. Nau, tida, mube, pisigile, deku, nasade, pisigile, tida, duelo yara, ditongyo neve mshi. Daga, yok ahara. Na ahara sura, shidere, no? Na arasura paro. Pato dudiyo manoten sedana tadiya winyanan srotan palini. Dudiyaga pata. Gavligara ahara patamabjedo. Dudiyaga pata. Tadiyaga manoten sedana. Hiniyama manosure sagalung tepyo na. Sirana bave. Manoten sedana. Sedema shire swan abjire sedana. Vinyana adhise Pantaya Siranaya Vinyaya Eri Tomyuha Channe Nandiariya Swansamu De Turuga Lungere Swansamu Shide De Dajam Ahara Lukhoi Diniyamara Swansamu Sure Debe Udua Sayare Sure Ahara Myunim Sayamu No Ahara Sura Kua Swansamu Sure Debe Udua No, no, get a Judy out, sons on Tanai. Now the Guga Arasura, John Diago Piora. Sare Asada Muregura, Ara Kora Mogu, John de Yam Mandaya, Bajong, Jongo, Arado Corozo. Asura, no, no, get a Harasura, Sound Hara. A Judyari, Pure Lemado, no, no, get a Taint Hare a Yalu, Sound Hare a Yalu. ဆောင်းထားတယ်ဆိုတာထိန်းထားတာအဲ့ဒါကြောင့်မို့လို့အကြောင်းတရားတွေကိုလည်းအာဟာရဒါကြောင့်မို့လို့သဗ္ဗေတ္တအာဟာရထိတိကာဆိုတဲ့စကားလုံးနဲ့ပတ်သက်ပြီးတော့ရှင်းနေချက်ကလေးတွေရှိတယ်။တတဝါအလုံးဟာအာဟာရကိုအစာလို့ယူပြီးပြောမယ်ဆိုရင်ဒီစကားကမနှံ့ဘူး။တတဝါအလုံးဒီအာဟာရကြောင့်အသက်ရှင်တည်နေကြတယ်သဗ္ဗေတ္တအာဟာရထိတိကာ ตัตวะตัตตะตัตวะมันตะญะดุหะอาหารทิฏฐิกะอสาอาหารจองดีนี่เด้ลุสโลษิยิญภิมารีอสาซาดะล่ะสาอุภิมารีไม่ป่าวุผิดตัวภิมารีลึดตัวตัตวะตัตตะเดมาภิมารไม่ป่าวุผิดตัวโอเคมิตรปูเด้ลูกฤดีลูกบ่ตะชั่วฤดีตัตวะตัตตะบะดูไม่ป่าสู้ฤดีลุเต้ တတဝအားလုံးလို့ဆိုရင်ကိုယ်မပါစေခြင်းနဲ့တူကိုချွင်းချက်ထားတယ်။သဗ္ဗေတ္တတ္တတတဝအားလုံးဆိုတဲ့နေရာမှာဗြဟ္မာမပါဘူးဖြစ်သွားလိမ့်မယ်။ဟောငရဲဘုံကတတဝတွေဟာလည်းပဲငရဲခံနေရတော့ဘယ်ချိန်ထမင်းချက်စာမလို့။ဒီကမှလည်းလာကြွေးမှာမဟုတ်ဘူး။အဲ့တော့ငရဲသားတတဝတွေရောအစာရှိပါ့မလား။မရှိဘူးတဲ့။ အဲ့တော့သဗ္ဗေတ္တတာကိုအစာဆိုတဲ့အဓိပ္ပာယ်ကိုမယူဘဲနဲ့နောက်တစ်ခုထပ်ပြီးတော့ပြောရအောင်အာဟာရဆိုတာအကြောင်းတရားကိုပြောတာပါတတ္တဝါတွေဟာအသက်ရှင်တည်နေတာဆိုင်ရာအကြောင်းကြောင့်အသက်ရှင်နေတာလို့ပြောတယ်เนาะအကြောင်းတရားကြောင့်အသက်ရှင်နေလို့ပြောရင်အားလုံးချုပ်ပြီးသွားဒီစကားအစာလို့ပြောရင်အစာမစားတဲ့တတ္တဝါတွေမပါဘဲနဲ့ဖြစ်မပါဘူးဖြစ်သွား အဲ့ဒါကိုပဲအစာယူပြီးတော့ကြိုက်အောင်ပြောတာလည်းရှိသေးတယ်တခါက
เมื่อเราตัดวารีอะตั้งแต่ตัดอาหารที่ดีกามาอาหารเอาสารุยุยงเมื่อเราตัดวารีอะพารุสิทุกเดือนทุกมิวราดีเป็นอาหารกูจะทุกมิวชาราดีเป็นอาหารทุกทุกอย่างเจ้ามาเรียจารอบาอาหารเราสูบีติเบคาสิ่งที่ก้าจินนันนี่ละนี่อาหารทีลูนี่เนี่ยเลี้ยงเราสิ่งเดียวเนาะเอร้องกังสุงาร์ อาซาซาเรตัดวารีผู้อาซาอาซาบดาเรตัดวารีด้วยอาหารสักเจ้าเนี่ยจะรู้สึกเอร้อนตัดวารีมันจะมีอะไรเจ้าเนี่ยจะตีเนี่ยจะเรศสุดสกัดดีอารมณ์ชมิงงมีเรศสังเกตคุ้มเชื่อบ้านเอ้ยเจ้าเดียร์เรออาหารก็รู้อาซาเขาตัวนี้นั่นเดียร์เรออาหารจะรู้บาลเอ ขั้นตอนอะไรสีดนาเลยเวียนเลยพอรีตบ่าวเตียต้องดูดีจุดเดียร์เรื่องนอมเอนส์ว่าสังสรรค์ท่านไหนสังสรรค์ท่านไหนบ่เนี่ยปัตตาบีโร่ตายอยู่ด้านนี้เก๋ปุ๊กจะมันดูประมาณตัวสุราชีนี่ด้านนั้นว่ากันตายอยู่ปุ๊กจะมันดูประมาณ พุทธมันตาสุระตาอุปมาพุทธมันตาสุระตาเยอตาอิมิจินัยเชปวาระตาเยมันตาสุระอตาอุปมาสุระอุปมาในเช่นเสียจินเวปเชปวาระตากลีเยอตาเอระเนนในเช่นบิดอพยเร พอเรตัวกูโปรแกรมมันตัวประมาณตัวคนเอริตัวมายาสับยาเปลือกหัวเราใช่สัตว์ดารมีเบกุยอาหาระยานุอาหาระเลี้ยงอยู่สิเดคุบยาเรกับลิการะอาหาระจะคุบเนาะกับลิการะอาหาระอาหาระเลี้ยงอยู่สิเด กบฏการะอาหารเย่ขัตตาเย่มโนเตนเสตนาเย่เวียนนาเย่เลี้ยงอยู่สิเด่เอริเลี้ยงอยู่บาดเจ็บล้มจมยาสับยาเท่ห์หัวบูดานนาวาตัดดานาทิฏฐิยาตั้งบ่เวทีนาวาอนุกหายาบูดาลุสุเรตตัดวารีอันเดชินตีนิบุตรบูดาสุระ บีบีส่งส่งพิบิดาตัดว่าบูดาลูกคนอารมณ์ที่จะได้ลูกว่าบางสักกัลลาเยจิเลียสักมาเอริเชย์มาบูดาลูกมาขอในนี้ลูกยกมาบอกในนี้เนาะบูดาลูกขอลูกไม่เอาจะคลีดีจะอุลีสิเดบูดาลูกขอลูกไม่เอาซาเตนนี่เราสิเดเลย เอ้บูดาสุระเอ็งก็ยัดดิบีบีส่งส่งเนี่ยลูโซยินลูบีบีตรีสันส่งตรีสันบีบีอะกังบีบีพิจตัวมาบูดาอะกังบีบีมาพิจเดียนตั้งบวชดีลูกคนเอร้อบูดาเนี่ยตั้งบวชดีนักขุศิลป์อาหารสุระหาเร่บูดาลูสุระ อภิวัตตัตวะปีบีตาตาเชฟูเรตัตวารีเสลติจันยีด้วยเท้ากูจูเรตั้งบวชดีลูกคนเพราะว่าจะคือทราบอยู่ในตัตวารีด้วยเท้ากูจูเรอาหารอะไรได้เป็นกุมยาสับยาไอตัวดำมันเช่นท่าบูดานาวัตตานาอนุกหายาตั้งบวชบูดานาวัตตานาทิฏฐิยาตั้งบวชดีนาวาอนุกหายา พุทธนาวัตตานะกุฏิชาพิบีเรตัดวารีด้วยทิฏฐิยาทิชินิโกด้วยนามเวทีนาวาอนุกหายาเพราะว่าจะคืออุดีบีโรชาบุญนี่เดเพราะว่าจะคือเชฟยูนี่เดอาซาบยูนี่เดตัดวารุกุทุกุญีพิพุยาด้วยอาหารเลี้ยงชีวาเรลุทุกอย่างสักอย่าง เอริตดั่งบาลีดอนเนี่ยดีวิธีมาดูดูไปสวัสด
Di mana arah tadi sudah teh orang versi pertama. Kau mi ini tahu dah mah. Kebeli cara ahara aku. Ya sabjaga panen naik senjata. Senai cepat tayar dan naik atas. Erane ladran turere. Oh. Ini tahu dah lima ubah mape tarah. Seni mau nanti ya, pagi lagi cipu biru. Emang dah willan ti kau ne, asal jaza sabar kandara kiri u caca jaga. Pala reje kahli ga malu malu nene lewat pala. Macam ke me kiri gaji de jauh de cima, cekap jatuh. Nada sebiji lo doanya macam ini ya, nyai jangan ini deh, kiri ya nyai jangan ini deh. Air lo terus senjar. Jadi doanya usulom dekam malah. Sudah gua senjar lagi. Sama saya yang jadi doanya usulom dekam. Air lo doanya usulom dekam malah lo suruh. Lurihano. Amaza kebunsi deh malah. Ami dole. Tato gaya sura. Kudukha chowla loshin. Chilabare sura tatami guve. Sumpya jara. Nau sumpya. No? Tiro velo sumpya dung sa loshin. E tongyong sa loshin. Ti makhane. Hari kalili u chibu la yara. Dukha re yaw de. Khiri ala nyayi toya ome. Tu u tabi ro. Di antago do sabi. Dani nene nene sabi. Sare ahara lene kiri saja me sumpya seni makanan yang alu sumpya lagi. Sumpya biri ka tangan itu tapi, tercu tangan itu cawulan ka. Jadi mana nene di sabi lo kiri saja ni. Tuh le tu kemnya, sarain ni ini dia. Simak le itu di biri lo. Tangan le itu cikwe wanne biri lo sani jah. Sarai-sarai, tangani itu cikwe namanya yang goyo biru. Tuh, masanya le tiromen, sih tuan ini ari bersiru. Ero tangani sahu, tahu sah biru. Kandara kiri u caca ada. Eri salan sana ubama lehu pebiru, ya sabjaga. Jo ni sen satu ni deh, kembali cara ahara sura. Eri mibah nampaga, turu tangli atau mana cara dhoralu, cara walu jawa, no? Tanai mamlah, tanai bu, kau bisa dah tua sah, pemasa sah, makau Korea sah tua sah, ome, hala, kuisai ni nyai be, nyasa dia aga, ada lu, sahre sura, bahre sahra dong lu. Kanaga, midasu ye, jiwa cegu cila. Tangali tangu, bahadra sara rongso. Hari kandara kijiu, awam ni mian pshacobu desa. Piobu sara la, mahobu. Wapiobu sara la. Adaiiri pipu, koablari tuobu sara. Mahobu, turu jiwa jadi kandara kijiu pshacobu be. Jiwa cegman, jiwa cega erata. Tanya mulu. Jangan tanggal itu nyusup ya semua mereka. Asal salu sih niwa jawaya, jauh sahaja lemah bule. Nama jaya, mama nari terpu sahaja lemah bule. Nawi buda naya, eh ablari, ko ablari tu buah bu sahaja lemah bule. Nama dan naya, laba aw sahaja lemah bule. Oh, eri juga jadi ni saya bule. Bahadwe sa, imata kaya ta chitiya, dikhana goji chitambo dwe. Jamasariya no kaya, chinya devu chennai bo dwe, chaupu chipu dwe, sabare. Ero mipa nabaga, tagali atago, sabiro, kandara khigu, chata. Eri chata mipa nabaya, sini da bodha atai. Mimiro nese sato nere, kevalikara ahara poma, da bodha ba. Erlu itu bawa tanah ini solusi, macam ni.
Kamagong ayoniboma pshite tanaragagu pheshapya naimare. Era mahodevu solosin, mephena inevu. Logama tanare ma rata tanaha, sozome. Tanare ma rata tanaha, mephena inevu. Hotelly, medeva uso le chilosa. Chilosa lo dokayo de luripi, no? Meshaw naimu. ใช่เด้เดี๋ยวจะวาวาสาบิเตมเอเนี่ยเปล่าดีเตมเอสรมะตีน่ะหมดติไอ้วาวาสาบิเตมเอหลอกที่อ๋อซวยเนี่ยไปก้าวน่ะเนาะเอ้อเมษวะพะย่ะอะหลุหมอกูกัปปลิกาเรอาหาเรปริญญาติกัปปลิการะอาหาระก็ป้ายแม้ชาจาป้ายแม้ไหนๆตีไล่ลุษิยเนี่ย เป็นสักกามกุณิกะรากอปริญญาโตกามกุณ5บาเนี่ยปัตติปิ๊ดผิดพอล่ะเนี่ยอตเวตาฤตนารากฤကိုป้ายแม้ไหนๆตีปิ๊ดผิดตัวมาเลยเนี่ยสรุปแล้วอารมณ์ก็ส่งลงไหนเลยเมย์ดูเปล่าเนาะอสาเลไม่ส่งเองนอกหาไม่ส่งไหนเลยส่งไหนเอ้กามกุณ5บาเนี่ยปัตติเตรากะကိုส่งไหนมีဆိုလို့ရှင် กามภพเนี่ยเปลี่ยนပြီးတော့มวยพွားဖို့ဆိုတဲ့တန်ရောစဉ်သူ့မှာမရှိတော့ဘူးဘယ်လိုပြောဆိုလိုတာကအနာခံအဆင့်ပြောကာမဂုဏ်အာယုန်ဒီကာမရာဂတွေကိုဖယ်ရှားလိုက်တာနဲ့တပြိုင်နက်အနာခံအဆင့်ရောက်တယ်လို့ပြောတာကာမဘုံကိုပြန်လာဖို့ရတဲ့အကျိုးမရှိတော့သူ့မှာနှောင်ကျိုးမရှိတော့ဘူးလို့ဒီလိုဆိုလိုရဆိုင်ဒါကြောင့်မလို့ကပလီကာရအာဟာရပေါ်မှာ มันกันเนี่ยနှလုံးသွင်းเนี่ยซาမယ်มันกันเนี่ยနှလုံးသွင်းเนี่ยซาနိုင်လို့တည်တည်ချာချာပိုင်ပိုင်ချာချာပိုင်ပိုင်နိုင်နိုင်တည်ပြီဆိုလို့ရှင်ဉာဏ်နဲ့ကာမဂုဏ်နေကာမဂုဏ်ဆိုတာကမျက်စိနဲ့မြင်လို့လိုခြင်းဆရာကာမဂုဏ်ဆိုတဲ့စကားလုံးကဂုဏ်ဆိုတာနှစ်သက်ဆရာဂုံရှိတာကိုပြောတာမဟုတ်ဘူးဒီနေရာမှာကာမဆိုတာနှစ်သက်ဆရာဂုံဆိုတာခုနအနှောင်ဖွဲ့လို့ပြောတာ နှစ်သက်ဆရာကောင်းပြီစိတ်ကိုနှောင်ဖွဲ့တဲ့အာယုန်လေးလို့ပြောတာเนาะနှောင်ဖွဲ့ထားတာဆိုတာဖြုတ်လို့ကိုမရဘူးမျက်စိကမြင်ပြီးခြေနဲ့နေတယ်နားကကြားပြီးခြေနဲ့နေတယ်ဖြုတ်လို့လွယ်လားမလွယ်ဘူးနှာခေါင်းကကိုကြိုက်တဲ့အနံလေးခြေနဲ့နေတယ်ဒါမျိုးထားရခြင်းနဲ့နေရာကလည်းကောင်းတဲ့အရာသာလေးရခြင်းနဲ့ခန္ဓာကိုယ်အထီးတွေ့ရလဲကောင်းတာလေးထီးတွေ့ခြင်းနဲ့အဲ့ဒီပုံမှာတွေ့တာနေတာ
Siku non poeta. Eri non poeta nene. Kama kunari boma, dreadare, danaru, pesapi nilo. Hori. Kama loga yine, piambido, messa doma, u, delopio. Tadaku. Ken na ara, donguza. Pata. Pata sura, pahu sonsong beda, donguza. ญาปฏิสัตตมุปปันเนี่ยหมัดไล่ก่อนพัตตาปิเสยะบ่าได้เนาะเอพัตตาสุดาวีรณาโกสวนส่งพัตตาอาก้องลีลีวีรณาอาก้องลีลีถ้าเปล่าล่ะเนาะพัตตาเปาะตัวเองวีรณาแล้วเปาะเลยสวนส่งหมู่ก็อะไรรู้สึกทุกข์ผิดเสียได้พัตตาเสียได้ทุกข์ผิดเสียได้พัตตาเสียได้ทุกข์ผิดเสียได้พัตตาก็ทุกข์วีรณาปอล้วน ถ้าจะตั้งนานยิ่งพิเศษเลยทุกข์พิเศษนั่นเองพันธะก็ทุกข์เวรนาทิ้งทิ้งช้าช้ายิ่งพิเศษพันธะฮะเนี่ยเวรนาโกสังสารเนี่ยนิยามะสันเทเดลุกยอดเวรนาโกสังสารเนี่ยนิยามะสันเทถ้าจะมุเอริพันธะสุเรอาหาระอาหาระดมิวเวเวรนาโกลงลงแก่แก่สังสารในนั้น ทั่วโลกไหนนับเช่นตัวจังพันธะกูเนี่ยสอบยากอาหารหลุดพอเลยเอร่าฮะพระอาหารเราส่วนนั่งอาหารเอรินั่งอาหารเนี่ยปฏิบัติวิโรจน์สอบยากคนนั้นปุ๊บจะมันดูประมาณตัวดำมาไปเลยอุปมาไปเลยส่วนนวลจีดก่อนอายุกงขวาร์ฮะเลยเส้นสายจีขันสายจีเลยนวลจีว่าอายุกงขวาร์ฮะ
Eri ajiun kuatara nuajiya. Akong long di lola gune makai nai ula. Ah, chok di ru, met di ru, chin di ru, hala, jing on di ru sula. Na to me say, nuaji kanai mamla. Dukha virinari, lapse lai mle. Ajiun machine nuajiya. Beniyama ben nini. Eri akong long di ye kai musure, dukha ya. Jimmy tana makai abe ula. ฮะเดกาวมชิพัตตาหาอี้กงขวาทาได้นัวเนี่ยดูเลยบาไม่รู้เรื่องสิวีรณาโกเปลี่ยนๆฉันน่ะผิดสิดูหอกกันอปออ่ะหนีพี่တော့นัวยีเนี่ยพุ่งทาได้ขาอดอยอกกองนี่ไม่ใกล้ไหนมึงหมดล่ะอ๋ออี้ถูๆเนี่ยจ้ะတော့อดอยอกไม่ใกล้เอ้อี้ขวาไล่พี่สรุปเลยนะบากองก็ไก่ๆนาพี่ดาไม่ไปหรอก เอ้อเจ้าหมอรู้พันธะดีเวรณาโกปิ่ญญ์ฉันน่ะลนลนแก้ๆผิดสิได้เลยเอริมาพันธะเยตบาวะเตยอะไรอี้กงขวาท้าได้นัวแก่ตุเพียงๆพี่တော့อติญญ์ตัตวนโลพันธะโกไปไปชาๆตีบีสรุษิบาโจษิเลยเวรณาฤโกไปไปชาๆตีล่ะเวรณาเยตบาวะฤโกไปไปชาๆตีล่ะ เวรณาเยตบาวะကိုပိုင်ပိုင်ခြားခြားသိပြီဆိုရင်เวรณาပစ္စယတဏှာလာအောင်မလားလာနိုင်တော့ဒီဟာအတိတ်ပဲကိုပြောတာเนาะเวรณาเยตบาวะကိုသိလိုက်တာเนี่ยတပြိုင်เนี่ยကြည့်แกเวรณาเยตบาวะကိုပိုင်ပိုင်ခြားခြားသိလိုက်တယ်တဏှာကုန်သွားပြီလို့ဆိုလိုက်ရင်တဏှာမလာတော့ဘူးတဏှာပြတ်သွားပြီဆိုရင်လုံးเสียချမ်းသေးလားမချမ်းတော့ ไอ้เราเนี่ยสอบอย่างนัตถิกิญสิอุตริกรณีเสร็จลุเสียบ่มีสิတော့ตนากုံต้วยโดลุเสียบ่มีสิเสร็จพี่ๆตนากုံหมดอธิกพันธะโกปัญญ์ชาญาติยินเวรณาโกปัญญ์ชาญาติเวรณาโกปัญญ์ชาญาติไล่ท่านเนี่ยตะเปียเนี่ยตนามลาတော့มลายินลุเสียสิได้ล่ะไม่สิတော့อ๋อแล้วไอ้อาหารตะမျိုးเนี่ยปัดแต่พี่ฮอด นอกจากคําโนติเสตนาเสตนาဆိုတာกรรมပဲပေါ့အဲ့ဒီကံတရားကဘာကိုဆွဲဆောင်ဘာကိုအကျိုးပြုနေတာလဲဘာကိုစွမ်းဆောင်နေတာလဲလို့ဆိုလို့ရှိရင်စေတနာသည်ပရိဒိတွေကိုမဖြစ်စေဘူးလားစေတနာဟာကံကံမှုထိုးကံသည်ဘဝပရိဒိတွေကိုဖြစ်စေတယ် อาหารสัมมุติงคาระปิสยาวิญญาณนั้นเป็นปริสัตตมุปปันเนี่ยပြောมั้ยဆိုရင်ติงคาระဆိုတာကံဝิญญาณဆိုတာปริติတွေဆက်မနောတင်စေတနာอาหารဆိုတာစေတနာကိုပြောတာတဲ့အဲ့ဒီစေတနာဒီปริติတွေကိုဆောင်ဇွမ်းနိုင်သည့်တတ္တိရှိလို့သူ့ကိုလည်းอาหารလို့ခေါ်တယ်လွန်လွန်ကဲကဲဖြစ်စေနိုင်လို့သူ့ကိုอาหารလို့ခေါ်တယ် အဲ့ဒီအာဟာရကပရိသေတွေဆိုတဲ့အကျိုးကိုဆောင်အဲ့ဒါကိုဗာနဲ့ဥပမာပေးထားတယ်ဆိုမြတ်စွာဘုရားယန္တူတွေရဲ့လက်ထဲရောက်သွားတဲ့ယန္တူတွေရဲ့အဖန်ခံရတဲ့လူတယောက်သနာစရာလူတယောက်ယန္တူတွေကအတင်းကျပ်ဆွဲခေါ်ပြီးတော့မိကြီးထွင်းကြီးတွေကိုပြစ်ချတယ်မိကြီးထွင်းကြီးတွေကိုပြစ်ချ အတင်းဆွဲခေါ်နေတဲ့အချိန်မှာမိကြီးတွင်ကြီးနားလည်းရောက်သူရဲ့စိတ်ဆန္ဒတွေပါရလားဘယ်တော့ကြောက်လိုက်သို့တော်စိတ်ဆန္ဒတွေမပါပေမဲ့လို့မိကြီးတွင်ကြီးထဲမှာတွန်းချခံလိုက်ရအဲ့ဒီမှာစေရနာဆိုတဲ့ကံတရားကခန္တီပေးလိုက်တဲ့ဘဝတက်ကမိကြီးတွင်ကြီးထဲတွန်းချတာနဲ့မတူဘူးလားတူတယ်နော် ဘဝကြီးကပူလောင်နေတာတပြည့်ပြည့်အိုးလာတယ်နားတယ်နောက်ဆုံးသိမယ်ဟောကိုရင်နာခြင်းသိခြင်းဒီကြားထဲမှာတောကနဲ့ပရိဒေဝနဲ့ဒုက္ခနဲ့ဒေါမနတနဲ့ဥပါယတနဲ့ဒါတွေလည်းလောင်မပြောနိုင်တဲ့ problem တွေလည်းအများကြီးရှိသေးတယ်နော် ပြောမဖြစ်တဲ့ problem ပြောလို့မဆုံးတဲ့ problem အများကြီးရှိသေးတယ်ဟောဒါတွေရောလာနေ
เออมีจีด้วยนี่เลยจ้องชาขันอะไรลุดยาวเยอะเดือดขาดเนี่ยมาดูเวรุล่ะดูเลยเสียดนาก็ประวัติคู่ปู่ไปเลยด่าเดือดขาดเลยจีเบแต่จะว่าเอริเต่าดำมาแต่เราหมดหาเรื่องนี้สักหน่อยเออเอริเสียดนาก็ไปไม่ชาจะตีวิสุลุชินแต่นาต้องอยู่ไปไม่ชาจะเพชรนายมาเลยไปไม่ชาจะตีนายมาแต่นาต้องอยู่สระอารมณ์ดีเลยได้กามะแต่นา ภาวะเดนนะวิภาวะเดนนะเอริตนาเดนต้องอยู่ไปไม่ใช่จะตีตัววิเพชรเป็นในมีสุลุชินตนากงตัวลุชินลุชยาสีเดียนะไม่ใช่หรอกนัตถิเกสีอุดริกรรมียาพามาลุชยาสีอ๋อแต่กูเอริตัวดำอ๋อเอริสีเดนนะฮะเลยมีจุดยืนยืนมาจนชาเลยสีเดนามิวฮะเลยเว ยี่ยี่เรื่องเนี่ยจนชาติเนี่ยลาดรันดูเลยสีเรน่าฮะเลยอาหารปิศาจเนาะน้าอาหารปิศาจคืออะไรบารอนส์เวียนนาเวียนนาสุดาตรีสิกลีอุปยอดเจเนียเอริบริตรีสิกลีอะไรเว้ยบารีกุสังสังสังสันนารุสังสาวนีนารุนุสัยปริศนาตัวบังกุจิเวียนนาปิศาจ นามรูปังปริตรีสิกลิชิลุยันนันยุติฮะคุณโชลามิวสิลีกันนี่อันนี้ตัวเอลันโลกายคดีคุณโชลาเข้ากันอันนี้คลิปแต่เซนไลน์ดีด้วยจังกายคดีทว่าโชดูเวปริตรีสิกลิชิลาดีด้วยจังนันยุติคุณโชลาเอรอนันยุติกูสังสรรค์มาสองเจนต์ต่อจังเวียนลีกูอาหารลูกขอเร่ เอ็งอาโกมีสอบยากะไปรู้อุปมาปีธาโรสุรุษยาสวดตาเดียวเหยียดทุกข์ยาสวดตาเดียวกูเป็นยังไงแต่ยาโยมาส่งเช็ดเช็ดชาเลยไปรู้ส่งเช็ดเช็ดชาแกดีก็มันเนี่ยเข้มอ่ะนั่นเนี่ยเช็ดเดียวทุกข์เช็ดเดียวไม่น่าละวะบีเข้ากันนั่นเนี่ยเช็ดเดียวทุกข์ เส้นตาจีนั่นเนี่ยเฉดียาทุกข์ขันเรื่องปกุยเท่าข้าวเส้นตาจีเนาะแต่เมื่อไหร่กองอ่ะแต่กับเจนเนี่ยมันเนี่ยเคลื่อนนั่นเนี่ยเฉดียาทุกข์ระบาดเป็นมาตีดิ้วแต่ต่อชีวิตถ้าเป็นปีนี้จะเล่าแต่เป็นเนี่ยกองนี่เลยเห็นจ้ะนั่นเนี่ยเฉดียาทุกข์ทับอ๋อเส้นนี้ละเห็นเส้นนี้ดีเลยยันนี่จะทับอีกแล้วเฉดียาทับทุก เชื่อปัญญาทุกข์ขันเลยอ่ะเชื่อต้องอย่าทุกข์ขันอะไรยาสุดตาเวียนนาฮาราโอมีสอบยากถ้าในอุโมงค์ปีถ้าก็มีปริตรีสิกลียาลาเดปุกุไดปุกุไดฮะที่เราจำเป็นเลยอุเมชมาเรคุณลองกายมาขันยาเรทุกข์ขันเรียตุเลเชจิเวกุเข้ากันปูรายอตุเชลุเนาะนารายอตุเชลุ ตีรายอเอ็มตีกันโซยนี่ยาราลูกงูนี่ยาราลูกขณะกูมาหน้าจิงกายเข็ดชิดาลูกเสียมชามันดาบชิดาลูกท้อตาเนี่ยใช้จิตเงินชิดาลูกทารีอาบดูจอมชิดาลูกดูจอมชิดาลูกแล้วเนี่ยทุกข์ขันนี่ยาดูโปรบลันนี่มียาจีเนี่ยจงด้วยนี่ยาแต่ตายยามยาไม่รู้เอาเบี้ยวแล้วเนาะ แล้วผมจะสอบยังไงแล้วเนี่ยเฉดียทุกข์หาเด็กปุ๊กุยทุกข์หาไปดูว่าทุกข์หาไปแล้วเนี่ยเฉดียทุกข์หาเด็กปุ๊กุยทุกข์หาลูเวพอดีเวียนยังไงนี่บีร์นั่นนี่ยุติอยู่ชิสุเลยพอดีนั่นนี่ยุติอยู่ทุกข์หาเราชี้เลยดาวเดียวกันเอริปูดามันตุกมาสวะตายวันนี้เกิดมาป่าเลยพ่ออาราลีว่ากูพอทาร์เอริอะคูเบียวเกเรพัฒนาเย เวรนาศีรนาเยเวญเยสุดเลยที่ต้องมุกูน่าอาหารเราเข้ามาเลยเอรินน่าอาหารอะไรกันพันธะกันเลยพันธะเนี่ยเช่นเนี่ยศีรเดดีศีรนาเลยศีรนาเนี่ยเช่นเนี่ยศีรเดดีเวญยังอะไรเวญเนี่ยเช่นเนี่ยศีรเดดีเอร่าดีกูอภิญญาอันละอัฐากูพิวนิจาร์เอเด อภิญญาสังสารวิโรธเท่ากับยุติจารย์ตัดวารีย์ตัณณมาแต่จะมุนาอาหารอันนี้เนี่ยเป็นสิ่งที่
Pada, Sirena, Winye, Pisio Bandiaga, Say, Sirate, Sayasa, Yok, Pritari, Kamasa, Yok. Oh, Dina Aharari. Tadwari Tanama. A Jodiarego, Sons of Mupuli. Pada solution. Hola. Tasada tadi ne chesu bume, Inyaminya tadi ne chesu bume, Nadia tadi ne chesu bume, Tambayoda tadi ne chesu bume, Turoshini ga chesu bume, Atiru, Awigidarune chesu bume, Sira najaro, Kamadadi palame, Winyanjaro, a tibidiru palame, Inariaru palame, Pabiluru, Seka, a dividirema pare, No, Inariarema pare, Paraliru, tebiro, mapi. Pisya tadi di nyaji ne hari ahara pisya Jesus juga ni. Ya sabi ada kain koramnya kan? Arupi no ahara. Tambiu dekanan, damanan, dan temudhanan nisa rubana ahara pisya pisya. Na ahara diari halve. Simbet diari ku. Kau simbet diari om sila le. Sejusa yudi. Pritari kaiva, pritari kamza yodi, hori ahara tadi ne, chesu bivare, pachana, piyo, potara, supare, dajavolo, lokama, ahara, lemyo, kavlikara, ahara, lokore, duri nese, sadone, sahara, rema, pare, oza, tau tuka ahara, miya utune, de guapia luvi, kavlikara, ahara. Sileji salumia ule. Tamin so in Taminema pare osata. Hin so in Hinema pare osata. The osata lady Tamin hinsure a don't care woman, booty she did it. Eri a don't care by sama a see osata le papa. Dajavo, heavenly caro, aharosur, nese, sazonid, sara rema pare osata di. Kanago yogi a tauban kunitare. Handa Sirena, Winnie Lusuri, Tavawa diaria, Saya Saya, Shimbe diario, Kapan Kuni, Swanson Vido, Nijare, Erilu, Oido Nizin de Boaba, Pidavawa diaria, Pipia Bio, Bilo Taupan Nidavala, Ahara Dadine, Chizuku Nidavalalu, Patandiago, Nayin, Patandiago, Yupayin, Patandiago, Nalong Queen in it, Mimi Kanagoma, Shida, Tavawa diaria, คุณเนี่ยทุกข์สัตว์ตัวนี้เราเจริญอยู่ในวงนี้ที่สี่นั่นแหละจ้าพี่จังจู่สิ่งนี้ไหนเนี่ยอดีตเนี่ยยันนั่นลูกไม่พูดในวันสุดเลยแต่ยาดมาโกศิโกงะยังมองอยู่ในยาตาสีนี่ตาพูดอ่ะตาดาวมีอาสวาเฮียงกว่า ชันตาจะวาสีชันตาจะวาสีตัตวามยาสวาตัตวามยาสวาเฮียงกว่าเฮียงกว่าชันตาจะวาสีชันตาจะวาสีมิตรายิจังมิตรายิจังตองกาภังตองกาภังนิจังจะวาสีนิจังจะวาสี Tunga Pshan, Ninjan Javazi, Eshi Chamba, Sechanda, Duya Sanda Pivazi, Eshi Chamba, Sechanda, Duya Sanda Pivazi, Tamodaram bivetavana vidha tabe tabuhada asaramara titibao nevana jandu taro Tamodaram lova dota boha se jokim yoji deyasego bivetava vanda swimja taujaya najaya gondoja vidha tabe pusanya naugileta se dao hudamyarudi
The Muheta Pinja Bedwin, you met in the ghetto, can send to him, young Bimaya, on Pecha Gondi. Hondu, Sisi Madu, Chicha, Vase Gondari. Azara Mara, O Jin Le Qua, Najin Le Ginti Jin Le Shintado. Didi Vau Gilida, who Buka the Ginia, said Chippe Tado. Neva Nan Neva, who called Ibirodo. Taro de Achikin Sikong, Winya Durozin Yadu di Yandu Parami Asinzin, Yenemi, Malim Bonde Sayado, Mujavazi Gondadi.